မိတ်ဆွေများလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေ။ဒီနေ့ဗီဒီယိုဖိုင်လေးမှာလည်း online ကို share လို့ရတဲ့ application တစ်ခုနဲ့ပြန်လည်မျှဝေပေးချင်ပါတယ်။ဒီနေ့ကျွန်တော်မျှဝေပေးမယ့် application အဆိုလို့ရှိရင်လည်းအခုလက်ရှိအချိန်မှာတော့ပတ်စံအမှန်ကန်ပေးနေတဲ့ application တစ်ခုပါ။ဒီ application အခုကျွန်တော်မျှဝေပေးမယ့် application တိုင်းမှာလည်းပုံစံတူ application လေးတွေအများကြီးရှိခဲ့ပါတယ်။အဲ့ဒီပုံစံတူ application တိုင်းမှာလည်းပတ်စံတကယ်ပေးခဲ့ပါတယ်။ကျွန်တော်ပြီးခဲ့တဲ့အရင်တော့ကျွန်တော်ပြတ်ကျခဲ့တဲ့ channel ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တင်ပေးခဲ့တဲ့ပုံစံမျိုးတိုင်းပါပဲ။အဲ့ဒီ application တွေမှာဆိုလို့ရှိရင်တကယ်ကိုပတ်စံရနေပါတယ်ကျွန်တော်ကိုယ်တိုင်လည်းအရင်တော့အဲ့ဒီ application နဲ့ဝေချခဲ့ပူပါတယ်ဒါကြောင့်မို့ဒီဗီဒီယိုဖိုင်လေးမှာတော့ကျွန်တော်နောက်ထပ်အတစ်ထွက်ရှိထားတဲ့ application တစ်ခုကိုပြန်လည်မိတ်ဆက်ပြီးတော့မိတ်ဆွေတို့အတွက်ကျွန်တော်တင်ပြပေးတော့မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့စီးနေမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တို့ရဲ့ TNG channel မှာဆိုလို့ရှိရင်တော့ဤပညာများ online ကို share နည်းများနဲ့ software အသုံးပြုနည်းများစသဖြင့်ဤပညာပေါင်းများစွာအမြဲလိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe မနေရသေးဘူးဆိုလို့ရှိရင်တော့အခုမိတ်ဆွေတို့ကြည့်နေတဲ့ဒီဗီဒီယိုဖိုင်အောက်မှာရှိတဲ့ဒီအနက်ရုံစာတန်း subscribe ကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့အခုလိုမျိုးခေါင်းလောင်းပေါ်လာရင်ခေါင်းလောင်းကိုတစ်ချက်နှိပ်ပြီးတော့အပေါ်ကဒီ all ကိုရွေးထားပေးမယ်ဆိုရင်တော့ဒီလိုတင်တဲ့ဗီဒီယိုဖိုင်တစ်ဒီမိတ်ဆွေရဲ့ဖုန်းပန်းတန်းပေါ်မှာ notification လေးတွေရောက်လာမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်တို့စလိုက်ပါမယ်နော်ပထမဆုံးအနေနဲ့မိတ်ဆွေတို့ရဲ့ဖုန်းထဲမှာတော့ application တစ်ခုတော့အရင်ဆုံးကြိုပြီးတော့ down ထားရမှာပဲဖြစ်ပါတယ်။ down ထားရမယ့် application ကတော့ဒီ application ပဲဖြစ်ပါတယ်။ဒီ application ကိုရရှိဖို့အတွက်ဆိုလို့ရှိရင်တော့အခုလက်ရှိမိတ်ဆွေတို့ကြည့်နေတဲ့ဒီဗီဒီယိုဖိုင်ရဲ့ကောင်းစဉ်ကိုတစ်ချက်လောက်နှိပ်လိုက်ပြီးတော့အခုလိုမျိုးပေါ်လာမယ်ဆိုရင်တော့ဒီအောက်မှာ app တောင်းရ link ဆိုပြီးတော့ကျွန်တော်အခုလိုမျိုးရေးပြပေးထားမှာဖြစ်ပါတယ်။ဒါမှမဟုတ်လို့ရှိရင်လည်းဒီဗီဒီယိုဖိုင်ရဲ့ comment မှာလည်းကျွန်တော်ထိတ်ဆုံးမှာပင်ထောက်ပြီးတော့အခုလိုမျိုးရေးပြပေးထားမှာဖြစ်ပါတယ်။အဲ့ကနေမှမိတ်ဆွေတို့ down လိုက်မယ်နှိပ်လိုက်မယ်ဆိုလို့ရှိရင်မိတ်ဆွေရဲ့ဖုန်းထဲမှာအခုလိုမျိုးပေါ်လာမှာဖြစ်ပါတယ်။အခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒီဟာပေါ့နော်ဒီကောင်ဒီများရှိတဲ့နေရာကိုတစ်ချက်တော့ထောက်ပေးရမှာပဲဖြစ်ပါတယ်ထောက်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အခုလိုမျိုးမျက်နှာပြင်ရောက်လာမှာပေါ့နော်ဒါကတော့သူကကျွန်တော်တို့ကို Play Store ထဲခေါ်ဆောင်သွားပြီးတော့ကျွန်တော်တို့ application ကိုလည်းဘူးနဲ့တောင်းလာမှာပဲဖြစ်ပါတယ်ဟောကျွန်တော်အခုလိုမျိုးတောင်းပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာ install ဆိုတဲ့ဟာကိုနှိပ်ပြီးတော့ကျွန်တော်တို့ဖုန်းထဲမှာ install တင်ပေးလိုက်ရမှာပဲဖြစ်ပါတယ်install တင်ပေးလိုက်တဲ့အခါမှာတော့ကျွန်တော်တို့က application ကိုဖွင့်ရမှာပေါ့နော်ဖွင့်လိုက်မယ်ဖွင့်လိုက်တဲ့အခါမှာကျွန်တော်အပေါ်က agree and continue ဆိုတဲ့ဟာကိုတစ်ချက်နှိပ်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ account ဒီကျွန်တော်တို့ဒီ application နဲ့ဝင်ချင်းပေါ့နော်ဒီ agree and continue ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးပါ application ရဲ့ကျွန်တော်တို့က main home ထဲကိုရောက်ရှိသွားမှာပဲဖြစ်ပါတယ်ဒီမျက်နှာပြင်ရောက်ရှိသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ကျွန်တော်တို့ account အရင်ဖွင့်ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုယ့်ရဲ့ Gmail account နဲ့ပေါ့နော်ချိန်ရမှာဖြစ်ပါတယ်ချိန်ဖို့အတွက်ကိုကျွန်တော်တို့ကဒီဘေးနားမှာရှိတဲ့ကျွန်တော်ဒီစာအိတ်ပုံစံလေးကိုကျွန်တော်တို့တစ်ချက်တွားမှာပဲဖြစ်ပါတယ်အဲ့နေရာကိုကျွန်တော်တို့တွားလိုက်တာနဲ့အခုလိုမျိုးပေါ်လာမှာပေါ့နော်ဒီလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်အပေါ်ဆုံးမှာရှိတဲ့ sign in ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်ပေးလိုက်ရမှာပဲဖြစ်ပါတယ်နှိပ်လိုက်တဲ့အခါမှာတော့ကျွန်တော်တို့အခုလိုမျိုးထွက်လာမှာပဲဖြစ်ပါတယ်အခုလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ Google Facebook နဲ့ချိန်ပါလားဒါမှမဟုတ်လို့ရှိရင် Gmail နဲ့ချိန်ပါလားဆိုပြီးတော့နှစ်ခုရွေးချယ်ခိုင်းမှာပဲဖြစ်ပါတယ်ကျွန်တော်ကတော့ Gmail နဲ့ပဲချိန်လိုက်တာပဲဖြစ်ပါတယ် Gmail ကိုနှိပ်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ Gmail တစ်ခုခုနဲ့ account ချိန်ပေးလိုက်ရမှာပဲဖြစ်ပါတယ်ချိန်လိုက်တဲ့အခါမှာတော့အခုလိုမျိုးပေါ်လာမှာပဲဖြစ်ပါတယ်ဗျအခုလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဒီ go now ဆိုတဲ့ဟာကိုတစ်ချက်နှိပ်ပေးပါနှိပ်လိုက်တာနဲ့စောနာကမျက်နှာပြင်ကိုပြန်ပြီးတော့ရောက်ရှိလာမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ account ဖွင့်တာတော့အောင်မြင်တော့ပါပြီဒါဆိုရင်တော့ account ဖွင့်လို့ပြီးတော့ပြီဆိုလို့ရှိရင်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ application ထဲကနေမှ coin လေးတွေရရှိဖို့အတွက်ကိုအရင်ဆုံးကျွန်တော်တို့ပထမဆုံးတစ်ခုအနေနဲ့ဘယ်ကနေကျွန်တော်တို့စပြီးတော့ coin ရယူရမှာလဲဆိုတော့ daily reward ကိုအရင်ဆုံးယူရမှာဖြစ်ပါတယ်နော် daily reward ဆိုပြီးရှိတယ်ဒီနေရာကိုကျွန်တော်တို့ get ဆိုပြီးတော့နှိပ်လိုက်တာနဲ့ကျွန်တော်တို့ coin 30ရရှိမှာပဲဖြစ်ပါတယ်ဒီနေရာကိုတစ်ချက်ကျွန်တော်တို့နှိပ်ပေးလိုက်ရမှာပဲဖြစ်ပါတယ်နှိပ်လိုက်တဲ့အခါမှာတော့ကျွန်တော်တို့ကcoin 30ရရှိမှာပေါ့နော် coin 30ရရှိသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပထမတနေရာတော့ကျွန်တော်တို့ပြီးသွားပြီဟုတ်ပြီနောက်တစ်ဒုတိယတနေရာကျတော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ဒါတော့ daily reward ပေါ့နော်တစ်ရက်ကိုတစ်ကြိမ်ပဲဝင်ယူရမယ်ဟုတ်ပြီဒါပြီးသွားပြီဆိုလို့ရှိရင်ပထမဆုံးတစ်ခုအနေနဲ့ကျွန်တော်တို့ထပ်မှန်ပြီးတော့လုပ်ပေးရမှာကကျွန်တော်တို့ဒီမှာပေါ့နော်ဒီကောင်ပေါ့နော်ဒီနေရာမှာကျွန်တော်တို့က coin 400တန်းရဖို့အတွက်ကိုကျွန်တော်တို့ account ဖွင့်ဒီ application account ဖွင့်ခြင်းကိုကျွန်တော်တို့ကဒါလေးကိုအရင်ဆုံးကြိုပြီးတော့လုပ်ရမှာเนาะဒါကျွန်တော်ပြတဲ့ဟာကိုအရင်ဆုံးလုပ်ရမှာဖြစ်ပါတယ်ဟုတ်ပြီတော့ဒါလေးကိုကျွန်တော်လုပ်မယ်ဒါလုပ်မယ်ဆိုတော့ကျွန်တော်ဒီနေရာမှာဒီ get ပေါ့နော်ဒီ get 400ဆိုတဲ့ဟာပေါ့နော်ဒီကောင်ကိုကျွန်တော်တို့နှိပ်ပေးလိုက်ရမှာပဲဖြစ်ပါတယ်ဒီကောင်ကိုကျွန်တော်တို့နှိပ်လိုက်တာနဲ့သူကအခုလိုမျိုးပေါ်လာမှာပေါ့နော်ဒီလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ကျွန်တော်တို့ဒီနေရာမှာစောရက application ပေါ့နော်အခုလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်ပထမဆုံးတစ်ခုအနေနဲ့ကျွန်တော်တို့ဒီ application ကိုအရင်ဆုံးကိုယ့်ရဲ့ဖုန်းထဲမှာတောင်းပြီးတော့ထားမှာပဲဖြစ်ပါတယ်ဗျဒါဆိုရင်တော့ကျွန်တော်တို့ဒီ download ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်ပေးလိုက်ရမှာပဲဖြစ်ပါတယ်ဒီ download ကိုကျွန်တော်တို့နှိပ်လိုက်ပြီဆိုလို့ရှိရင်အခုလိုမျိုးသူကကျွန်တော်တို့အခုလိုမျိုးပေါ်လာမှာပေါ့နော်အခုလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်ဒီအောက်မှာရှိတဲ့ဒီများပုံစံလေးကိုတစ်ချက်နှိပ်ပါနှိပ်လိုက်မယ်ဆိုရင်တော့သူကကျွန်တော်တို့ကို Play Store ထဲခေါ်ဆောင်သွားပြီးတော့ဒီ application ကိုကျွန်တော်တို့တောင်းပေးလိုက်ရမှာပဲဖြစ်ပါတယ် install နှိပ်ပြီးတော့အခုလိုမျိုးကျွန်တော်ဖုန်းထဲကိုတင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်တော့ကျွန်တော်တို့အခုလိုမျိုးထွက်လိုက်ပေါ့နော်အခုလိုပုံစံမျိုးထွက်လိုက်ဒီပုံစံမျိုးထွက်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့က
စောနာကမျက်နှာပြင်ပေါ့နော်ကျွန်တော်တို့ဒီမျက်နှာပြင်ကိုပြန်တွားပေါ့နော်ကျွန်တော်တို့ဒီစောနာကပြပြီးတော့ download ဆိုတဲ့နေရာကိုပေါ့နော်ဒီမျက်နှာပြင်ကိုပြန်တွားလိုက်ပြီဆိုလို့ရှိရင်အခုလိုမျိုးရောက်လာမှာပေါ့နော်အခုလိုမျိုးရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ကိုကဒီ application ကို down ပြီးတွားပြီဖြစ်တဲ့အတွက်ဒီနေရာမှာအမှန်ချစ်ကလေးနဲ့ပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ application ကို down ပြီးတွားပြီဆိုလို့ရှိရင်နောက်ထပ်ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင် coin ရရှိဖို့အတွက်ကိုကျွန်တော်တို့ game ကစားပေးရမှာပဲဖြစ်ပါတယ်နော်ကျွန်တော်တို့ down ထားတဲ့ game ကိုကစားပေးရမှာဖြစ်ပါတယ်မှာနော်ဒါပထမအနေနဲ့ application ကို down မယ် down ပြီးတော့ဆိုလို့ရှိရင်ဒုတိယအနေနဲ့coin နေရာရရှိဖို့အတွက်ကိုကျွန်တော်တို့အဲ့ဒီ application ပေါ့နော်အဲ့ဒီ game လေးကိုတစ်ချက်ဝင်ပြီးတော့ကျွန်တော်တို့4မိနစ်အကြာကျွန်တော်တို့ကစားမှာဖြစ်ပါတယ်4မိနစ်ကစားပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ coin နေရာရရှိမှာပဲဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်ဒီဒါလေးကိုဒီ coin နေရာရရှိဖို့အတွက်ကိုကျွန်တော်တို့ကအဲ့ဒီ Zona က application ပေါ့နော်down ထားတဲ့ application ထဲကိုဝင်ပြီးတော့ game ကစားမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကနေပဲထွက်ပြီးတော့အဲ့ဒီ application ကိုတန်းပြီးဝင်လဲရတယ်လို့ကျွန်တော်ဒီမှာရှိတဲ့ open ဆိုတဲ့ဟာကိုနှိပ်ပြီးတော့ဝင်လို့လည်းရပါတယ်ကျွန်တော်ကတော့ဒီ open ကိုပဲနှိပ်လိုက်တာပေါ့နော်ဟုတ်ပြီကျွန်တော်တို့ကဒီနေရာမှာပေါ့နော်ကျွန်တော်တို့ဒီမှာပေါ့နော်ဒါကတော့သူက2ဆင့်ပေါ့နော်ဒါကတော့ကျွန်တော်အပေါ်ကိုပြန်ဆွဲပြီးတော့တင်ထားတဲ့ဟာပေါ့နော်ပထမဆုံးတစ်ခုအနေနဲ့တော့ကျွန်တော်ပြောလို့ကျွန်တော်4မိနစ်အရင်ဆုံး game ကစားမှာဖြစ်တဲ့အတွက် Zona ကကျွန်တော်ပြောတဲ့ဒီ open ကိုကျွန်တော်တို့နှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာတော့ကျွန်တော်တို့ application ထဲကိုအခုလိုမျိုးတန်းပြီးဝင်သွားတာပေါ့နော်application တွေကိုဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်ကျွန်တော်ဒီ collect ဆိုတာကိုတစ်ချက်နှိပ်ပြီးပါဒီ application ထဲမှာလေးသူက daily check in ရှိတယ်ပေါ့နော်ဟုတ်ပြီ collect ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ပြီဆိုလို့ရှိရင်တော့အခုလိုမျိုးပေါ်လာမှာပေါ့နော်ပေါ်လာပြီဆိုရင်တော့ကျွန်တော်တို့ game လေးတွေကစားရတာပေါ့နော် game လေးကစားတဲ့နီးလန်းတွေတော့ကျွန်တော်ခဏနေအနည်းငယ်ကစားပြပေးပါမယ်အခုကျတော့ကျွန်တော်လက်ရှိအကောင့်ဖွင့်ချင်းမှာကျွန်တော်လှုပ်ဆောင်လာခဲ့ရတဲ့ဟာလေးအပိုင်းလေးတွေကိုကျွန်တော် screenshot လေးယူထားတဲ့ဟာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီ application နဲ့ရောက်လာပြီဆိုကျွန်တော်တို့ဒီမှာပေါ့နော် game လေးတွေကစားရတယ်ကျွန်တော် game ကစားလိုက်တာကlevel 3 အထိကျွန်တော်ရောက်ရှိသွားတာပေါ့နော်ဒီ4မိနစ်အတော်အတွင်းမှာအဲ့လိုမျိုးရောက်ရှိသွားတဲ့နောက်ပိုင်းမှာတော့ကျွန်တော်က4မိနစ်ပြည့်သွားတော့ပြည့်သွားပြီးတဲ့နောက်ပိုင်းမှာကျွန်တော်ပြန်ထွက်လိုက်တယ်ထွက်ပြီးတော့အဲ့ဒီ application တွေကိုပြန်ကျွန်တော်တို့ဒီကိုငွေရှာမဲ့ application တွေကိုပြန်ဝင်လိုက်တဲ့အခါမှာဒီမှာပေါ့နော်ဒီနေရာမှာ cash is now ဒီဟောပေါ့နော်နေရာဆိုပြီးတော့ပေါ်လာတာပေါ့နော်ဒီနေရာမှာ complete ဆိုပြီးတော့ပေါ်တယ်ကျွန်တော်တို့4မိနစ်ကစားတာပြည့်တော့တာပေါ့နော်ပြီးတော့ကျွန်တော်တို့ဒီနေရာကိုဒီအဝါရောင်လေးရှိတဲ့နေရာကိုတစ်ချက်နှိပ်ပေးလိုက်ရတာပေါ့နော်တစ်ချက်နှိပ်လိုက်ပါနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ coin နေရာပေါ့နော် coin နေရာကျွန်တော်တို့တန်းမျိုးရရှိသွားမှာပဲဖြစ်ပါတယ်ရရှိသွားပြီဆိုလို့ရှိရင်ဒီအဆင့်1နေရာမှာသူကဒီနေရာကသူကပျောက်တော့တာပေါ့နော်ပျောက်သွားပြီဆိုလို့ရှိရင်နောက်ထပ်တစ်ဆင့်ကိုသူကထပ်ပြီးတက်လာပါတယ်ဒီဒုတိယတစ်ဆင့်မှာကျတော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်ဒီမှာပေါ့နော်ဒီ lucky draw 6 time ဆိုပြီးတော့ပေါ်တယ်ဒီကောင်လည်းနောက်ထပ်ကျွန်တော်တို့ဒီ coin နေရာထပ်ပြီးရရှိဖို့အတွက်ကိုနောက်ထပ်တစ်ခုထပ်ပြီးလုပ်ရတယ်ဘာလုပ်ရတာလဲဆိုလို့ရှိရင် lucky draw အဲ့ lucky draw ကိုကျွန်တော်ကဘာလုပ်ရမှာလဲဆိုလို့ရှိရင် Zona က application ကျွန်တော် game ကစားတဲ့ application ထဲမှာ lucky draw ရှိတယ်အဲ့ထဲကိုဝင်ပြီးတော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုလို့ရှိရင်ကျွန်တော်အဲ့ထဲမှာရှိတဲ့ lucky draw ကို6ကြိမ်လဲ့ပေးရပါတယ်လဲ့ပေးရတာပေါ့နော်လဲ့ပေးပြီးတဲ့နောက်ပိုင်းမှာဒီကောင်ကိုကျွန်တော်နောက်ထပ်နေရာထပ်မှန်ပြီးတော့လက်ခံရရှိမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီ lucky draw 6ကြိမ်ကိုထပ်ပြီးလဲ့ဖို့အတွက်ကိုလည်း Zona ကလိုပဲ open ကိုထပ်ပြီးနှိပ်လိုက်ရတာပဲနော်နှိပ်လိုက်တဲ့အခါမှာတော့ application ထဲကိုထပ်မှန်ပြီးတော့ဝင်သွားလိုက်ရပါတယ်ဝင်သွားတဲ့အခါမှာကျွန်တော်ဒီတောက်နားလေးမှာဒီမှာပေါ့နော် lucky draw ဆိုပြီးရှိတယ်ဒီအဲ့အကောင်ကိုတစ်ချက်နှိပ်ပါနှိပ်လိုက်တဲ့အခါမှာအဲ့ထဲမှာတော့သူကကျွန်တော်တို့ကိုဒီမှာလဲ့ဖို့အကြိမ်ကြီးက30ပေးထားတယ်အဲ့30ထဲမှာကျွန်တော်တို့ပထမဆုံးအနေနဲ့သူတက်မှတ်ထားတဲ့အတိုင်းပေါ့နော်အနည်းဆုံးကျွန်တော်တို့6ကြိမ်ပြည့်အောင်လဲ့ပေးလိုက်ရတာပေါ့နော်ဒီနေရာကိုကျွန်တော်တို့တစ်ကြိမ်လဲ့တိုင်းကြော်ညာလေးတစ်ပုတ်ကြည့်ပေးရတယ်ကြည့်ပြီးတော့ပေါ့နော်တစ်ပုတ်ကြည့်လို့ပြီးတော့ပြီဆိုလို့ရှိရင်5စက္ကန့်စောင့်ရတယ်5စက္ကန့်ပြီးရင်ဒီကောင်လဲ့တယ်လဲ့ပြီးရင် coin လေးတွေရတယ်နော်ဒါကိုလည်းကျွန်တော်အဲ့လိုမျိုး6ကြိမ်ပြည့်အောင်ကျွန်တော်လဲ့လိုက်ရပါတယ်လဲ့ပြီးတော့ပြီဆိုလို့ရှိရင်6ကြိမ်ကျွန်တော်ကစားလို့ပြီးတော့ပြီးတဲ့နောက်ပိုင်းမှာတော့အခုလိုမျိုးပေါ့နော်ဒါ6ကြိမ်ပြီးတော့ပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော် application တွေကိုပြန်ဝင်တယ်နော်ထွက်ပြီးတော့ကျွန်တော်တို့ဒီ application ပေါ့နော် application တွေကိုကျွန်တော်တို့ပြန်ဝင်တယ်ဝင်လိုက်တဲ့အခါမှာဒီနေရာမှာလည်းသူကအခုလိုမျိုးပဲအဝါရောင်လေးနဲ့ get it now နေရာဆိုပြီးထပ်ပြီးပေါ်တယ်ကျွန်တော်ဒီနေရာကိုထပ်ပြီးတော့နှိပ်လိုက်တဲ့အခါမှာကျွန်တော် coin နေရာထပ်ပြီးရပါတယ်နော်ရလိုက်တဲ့ခါမှာတော့အခုလိုမျိုးပေါ်တော့ပါတော့ဒီနေရာမှာတော့ Zona ကကျွန်တော်ပြောတဲ့ daily check in ကျွန်တော်တို့ယူပြီးတဲ့နောက်ပိုင်းမှာတော့24နာရီထပ်ပြီးစောင့်ရတဲ့နေရာပေါ့နော်ဟုတ်ပြီကျွန်တော်တို့အဲ့ဒီအဆင့်နေပြီးတော့မှဒါလင်းဒီအောက်ပိုင်းမှာကြံနေတဲ့ဟာလေးကိုအခုလိုမျိုးပွင့်လာမှာဖြစ်ပါတယ်ကျွန်တော်အကောင့်ဖွင့်ချင်းမှာတော့ဒီအောက်ပိုင်းမှာဒီအခု coin ရှာတဲ့နေရာမှာတစ်ခုမှမပွင့်ပါဘူးသူအပေါ်ဆုံးကတစ်ခုပဲပွင့်တယ်အပေါ်ဆုံးကတစ်ခုကိုကျွန်တော်တောင်းပြီးတော့တက်မှတ်ထားတဲ့အချိန်ကြီးအတွက်ကိုကျွန်တော်ကစားပြီးတဲ့နောက်ပိုင်းမှာဒါလင်းဒီအောက်ကကြံနေတဲ့အပိုင်းတွေကိုအခုလိုမျိုးပွင့်လာမှာပဲဖြစ်ပါတယ်ဗျနော်ဟုတ်ပြီအခုလိုမျိုးပွင့်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတောက်နားလေးကိုတစ်ချက်ထပ်ပြီးတွားရတာပေါ့နော်ဒီတောက်နားလေးကိုတစ်ချက်တွားတယ်တွားရတဲ့ခါမှာတော့အခုလိုမျိုးကျွန်တော်တို့ account ထဲမှာ coin ရရှိနေပြီဆိုတဲ့အကြောင်းတော့เนาะကျွန်တော်ကစားပြီးရရှိထားတဲ့ coin ရေးအတွက်ပေါ့เนาะဒါလေးရရှိသွားပြီဆိုလို့ရှိရင်ကျွန်တော်ဘာထပ်လုပ်ရမှာလဲဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ထပ်တစ်ခု fade in the ghost ဆိုတဲ့ဟာကိုကျွန်တော်တစ်ချက်ထပ်ပြီးနှိပ်လိုက်ရတယ်နှိပ်လိုက်တဲ့ခါမှာအခုလိုမျိုးပေါ်လာပေါ့เนาะအခုလိုမျိုးပေါ်လာပြီဆိုရင်ဒီနေရာမှာကျွန်တော်တို့ရဲ့ invite code ကိုထည့်ပေးလိုက်ရတယ်เนาะတကယ်လို့ဒါမိတ်ဆွေတို့က
ကျွန်တော်ပေးထားတဲ့ link ကနေမှတိုက်ရိုက်တောင်းမယ်ဆိုလို့ရှိရင်တော့ဒီနေရာမှာကိုထည့်ဖို့မလိုဘဲနဲ့သူ့ဟာနဲ့သူ auto ထည့်ပြီးတာဖြစ်သွားပါလိမ့်မယ်တကယ်လို့မိတ်ဆွေတို့ကကိုဟာနဲ့ကိုပေါ့နော်ဒီ application ကို Play Store ထဲကနေမှတောင်းယူလာတယ်ဆိုလို့ရှိရင်တော့ဒီနေရာမှာမိတ်ဆွေတို့ code ထည့်ပေးရမှာပဲဖြစ်ပါတယ်ထည့်ပေးရမယ့် code ကတော့ဒီ video file ရဲ့ဘေးမှာကျွန်တော်စာလုံးအကြီးရေးပြပေးထားပါတယ်code လေးတွေကိုထည့်ပြီး already invite ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာcoin နေရာထပ်မှန်ပြီးတော့ရရှိလာမှာပဲဖြစ်ပါတယ်เนาะဟုတ်ပြီဒါဆိုရင်ကျွန်တော် application တွေကိုကျွန်တော်တို့စပြီးတော့ဝင်ပြပေးပါမယ်เนาะအခုစောနာကဟာကျတော့ကျွန်တော် screenshot ယူထားတဲ့ဟာကိုမိတ်ဆွေတို့ကိုကျွန်တော်ပြန်လည်ပြီးတော့ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်ဟုတ်ပါပြီဗီဒီယိုဖိုင်လေးကိုလည်းကူညီပြီးတော့ share ပေးကြပါဦးเนาะဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီမှာပေါ့เนาะဒါတွေကတော့ကျွန်တော်ပွင့်သွားပြီပေါ့เนาะဒါလေးတွေကိုကျွန်တော်တို့ထပ်ပြီးတော့ကစားချင်တယ်ဆိုရင်တော့ကိုးနောက်ကိုနှိပ်ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်သူတတ်မှတ်ထားတဲ့အတိုင်း application ကိုတောင်းမယ်တောင်းပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမယ်ဆိုပြီးတော့သူ့အဆင့်နဲ့တူရှိပါတယ်ကျွန်တော်အဆင့်လိုက်ကိုပြည့်စုံအောင်လုပ်ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘေးနားမှာသူရေးပြပေးထားတဲ့ coin ရေအတွက်ပေါ့နော်ဒီမှာသူရေးပြပေးထားတဲ့ coin ရေအတွက်ကိုကျွန်တော်တို့တန်းပြီးရရှိလာမှာပဲဖြစ်ပါတယ်ဗျဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာပေါ့နော်ဒီအပေါ်မှာဒီထဲမှာလည်း lucky draw ရှိတယ်ဒီ lucky draw ကိုလည်းနှိပ်ပြီးတော့ကျွန်တော်တို့ coin လေးတွေရရှိနိုင်မှာပဲဖြစ်ပါတယ်ဗျဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ပတ်စံထိုးတဲ့ဘိုင်းကိုမတွားခင်မှာကျွန်တော်တို့နောက်ထပ်ကျွန်တော်တို့ဒါကတော့ပထမကွက်ပေါ့နော်ဒုတိယကွက်ကိုကျွန်တော်တို့လာလိုက်တဲ့ခါမှာဒီဒုတိယကွက်မှာလည်းသူကကြော်ညာပုံစံမျိုးပါပဲနော်ကြော်ညာဆိုတာကကျွန်တော်ပြောလို့ပဲဒီထဲမှာကျွန်တော်တို့ game လေးတွေတောင်းပြီးတော့ကစားမယ့်နေရာတွေပါပေါ့နော်ဟုတ်ပြီဒါလေးကိုကျွန်တော်တို့တောင်းမယ်နော်ဒီကောင်ကိုနှိပ်ပြီးတော့ဆိုလို့ရှိရင်သူတတ်မှတ်ထားတဲ့အရေးအတွက်ကိုတောင်းမယ်တောင်းပြီး game လေးတွေကစားမယ်ကစားပြီးတော့ဆိုလို့ရှိရင် coin လေးတွေရရှိလာမှာပဲဖြစ်ပါတယ်ဗျဟုတ်ပြီတော့ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ဒီကောင်ကိုမတွားခင်မှာကျွန်တော်ဒီဘေးနားမှာဒီကျွန်တော်ပြောတဲ့စာအိတ်ပုံစံကိုတစ်ချက်ထပ်ပြီးတွားမယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်လက်ရှိပေါ့နော်ဒီမှာခုဆိုလို့ရှိရင်ကျွန်တော်မှာ coin 600ကျော်ရရှိသွားပြီပေါ့နော်ဒီနေရာမှာကျွန်တော်တို့ကကုတ်ထည့်လိုက်တာနဲ့ကျွန်တော်တို့ဘာရလဲဆိုရင်ကျွန်တော်တို့ coin နေရာ free ရမှာပေါ့နော်ဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်တို့ဒါလေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ် coin ရရှိနိုင်မယ့်နေရာပေါ့နော် coin ရအများဆုံးရရှိနိုင်မယ့်နေရာကိုကျွန်တော်ထပ်မှပြီးတော့ပြတာပြပါမယ်ပြီးမှကျွန်တော်ပတ်စံထိုးတဲ့ဘိုင်းကိုဆက်ပြီးတော့ပြပေးပါမယ်နော်ဟုတ်ပြီဒါဆိုရင်တော့ဒီနေရာပါပဲ coin အများဆုံးရရှိနိုင်မယ့်နေရာကတော့ invite friend ဆိုတဲ့ဟာကိုတစ်ချက်နှိပ်ပေးပါဒီနေရာကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါကြတော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ကိုက invite ရှားပါပေါ့နော်တကယ်ချင်းအခြားတော့တကယ်ချင်းအတိမိတ်ဆွေတွေကိုကျွန်တော်တို့ကဒီ application ကို share ပြီးတော့သူတို့ကိုကျွန်တော်တို့ဒီ application ကိုတောင်းပြီးတော့ကစားခိုင်းမှာပေါ့နော်ဟုတ်ပြီကျွန်တော်ဒါလေးကိုရရှိဖို့အတွက်ကကြတော့ကျွန်တော်ဘာလုပ်ရမှာလဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ကိုယ့်ရဲ့ link ပေါ့နော် share ရမယ်ဒီ share link ပေါ့နော်မှာ share ရမယ် share ပြီးတော့ဆိုရင်ကိုယ့်ရဲ့တကယ်ချင်းတိမိတ်ဆွေကဒီ application ကိုတောင်းမယ်တောင်းပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ကဒီပထမဆုံးတစ်ချက်အနေနဲ့ဒီဟောပေါ့နော် complete the first type ဆိုတဲ့ဟာကပထမဆုံး account ဖွင့်ခြင်းမှာနော် daily reward ကိုယူရတယ်ပြီး application တောင်းရတယ်တောင်းပြီးရင်ကျွန်တော်တို့ကစောနာကကျွန်တော်ပြခဲ့တဲ့အတိုင်းပေါ့နော် game လေးတွေကို4မိနစ်အတွင်းကစားရတယ်4မိနစ်ကစားပြီးတဲ့နောက်ပိုင်းမှာ lucky draw 6ကြိမ်ကစားရတယ်အဲ့ဒါလေးတွေအကုန်လုံးပြည့်စုံသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဖက်ကနေမှ coin ရရှိမှာပဲဖြစ်ပါတယ်နော်ရရှိမဲ့ coin ရေးအတွက်ကတော့900လို့ပဲရေးထားတယ်နော်900နဲ့အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့ရဲ့တကယ်ချင်းအတိမိတ်ဆွေကဒီ application ကိုအသုံးပြုပြီးတော့ကစားမယ်ကစားပြီးတော့သူတို့ရရှိတဲ့ coin ရေအတွက်ပုံမူတည်ပြီးတော့ကျွန်တော်တို့မှာလည်း commission ကြီးတွေအမြဲရရှိနေမှာပေါ့နော် commission အနေနဲ့ coin ပေါ့နော်ရရှိနေမှာဖြစ်ပါတယ်ဒီနေရာမှာတကယ်ချင်းတွေကိုယ့်ရဲ့တကယ်ချင်းတွေကစားတဲ့ coin ထဲကနေမှနှုတ်ပေးတာမဟုတ်ပါဘူးเนาะဒီ application ရဲ့ဟိုပါပေါ့နော် creator ကကျွန်တော်တို့ကိုပေးတာကိုပြောတာပါဒါကြောင့်မိတ်ဆွေတို့တစ်မျိုးထင်တော့မှာစိုးလို့ပေါ့နော်ဟုတ်ပြီဒီနေရာမှာတော့နှစ်ဦးနှစ်ဖက်ရမှာပါမိတ်ဆွေတို့ကလည်းရမယ်ကျွန်တော်တို့ဘက်ကနေမှလည်းရတာပေါ့နော်ကျွန်တော်တို့ဒီ coin လေးတွေထည့်ပေးမယ်ဒီဟိုပါပေါ့ပါလဲဆိုတော့ဒီ invite code ထည့်ပေးလိုက်ရင်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒါကတော့ကိုယ့်ရဲ့ link ကနေမှ share လိုက်တဲ့အခါမှာပေါ့နော်ဒါကတော့ code ပေါ့ဒီ code မှာကျလည်းဒီတိုင်းပါပဲကိုယ့်ရဲ့ code ကိုထည့်ပေးလိုက်မယ်ဒါကတော့ကိုယ့်ရဲ့ code ပေါ့ကိုယ့်ရဲ့ code ကဒီမှာကြည့်ရရနော်ကိုယ့်ရဲ့ကိုယ်ပိုင် code ဒီမှာကြည့်ရတယ်ဒါမှမဟုတ်ရှင်စောနာက edit profile မှာလည်းသူက code လေးကိုကိုယ့်ရဲ့ code ကိုယ်ပိုင် code လေးရှိတာပေါ့နော်ဒီနေရာမှာလည်းဘာလို့ရမှာလဲဆိုကိုယ့်ရဲ့ invite code ကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်စောနာကလိုမျိုးပါပဲ coin လေးတွေရရှိလာမှာဖြစ်ပါတယ်နော်ဒါကတော့စောနာကပြောတယ်လို့ပဲဒီကောင်ကတော့တိုက်ရိုက် link ကနေမှရေးလိုက်မယ်ဆိုလို့ရှိရင်တော့ coin လေးတွေထည့်ဖို့မလိုဒီဟောပေါ့နော် invite code ထည့်ဖို့မလိုဘူးသူ့အနေနဲ့သူ auto ချိန်ပြီးသားတကယ်လို့ကိုယ့်အနေနဲ့ကို Play Store ထဲကနေမှတောင်းလာတယ်ဆိုရင်တော့ကျွန်တော်တို့ကိုယ်ပိုင် code ကိုကျွန်တော်တို့ရဲ့ရည်ညွှန်း code ကိုထည့်ပေးလိုက်ရမှာပဲဖြစ်ပါတယ်เนาะဒီထည့်ရမယ့်နေရာကကြတော့ကျွန်တော်ပြောလို့ဒီနေရာပေါ့ fill in the code ဆိုတဲ့ဟာကိုနှိပ်ပြီးတော့ကျွန်တော်ဒီထဲမှာနှိပ်ပြီးတော့ထည့်ရမှာဖြစ်ပါတယ်เนาะအမေတို့ကကျွန်တော်ပေးထားတဲ့ link ကနေမှတိုက်ရိုက်တောင်းလိုက်မယ်ဆိုရင်တော့ဒီနေရာမှာဖြည့်ဖို့မလိုဘူးသူ့အနေနဲ့သူ auto ချိန်ပြီးသားဖြစ်သွားပါလိမ့်မယ်เนาะဟုတ်ပြီဒီမှာကိုယ့်ရဲ့ code ကဒီအောက်မှာလည်းရှိရပေါ့เนาะဒီမှာ invite code ဆိုပြီးရှိတယ်ဇောနာကကျွန်တော်ပြောလို့ invite ရှာတဲ့နေရာမှာ invite ကိုယ့်ရဲ့ link ကို share မယ်ဆိုရင် share link ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့အခုလိုမျိုး copy ယူချင်တယ်ယူလို့ရတယ်တခြားတော့ social media ပေါ်မှာလည်းတခါတည်း share ချင်တယ်ဆိုလို့ရှိရင်လည်း share လို့ရပါတယ်ဟုတ်ပြီဒါဆိုရင်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်တို့ကပတ်စံထိုးတဲ့ဘိုင်းကိုဆက်ပြီးတွားပါမယ်ဒါဆိုရင်တော့ကျွန်တော်ပတ်စံထိုးမယ်ဆိုတော့ဒီနေရာကိုတွားလဲရတယ်ဒါမှမဟုတ်အပေါ်ဆုံးမှာရှိတဲ့ဘေးပယ်ပုံစံမျိုးကိုလည်းတွားလို့ရပါတယ်ဟ
ဟုတ်ပြီဒီနေရာမှာတော့ကျွန်တော်လာလိုက်မယ်ဆိုရင်ဒီမှာဘေးပယ်နဲ့ထုတ်မယ်ဆိုလည်းရတယ်ဘေးပယ်ပေးရထားထား G-Cat เนาะပြီးရင်ကျွန်တော်တို့က cryptocurrency ပေါ့နော်ဟုတ်ပြီကျွန်တော်ဘေးပယ်ထဲကိုတစ်ချက်တွားပါမယ်ဘေးပယ်ထဲကနေမှကျွန်တော်အနည်းဆုံးဘယ်လောက်ရှိမှစပြီးထုတ်လို့ရချင် coin 1000เนาะ coin 1000ဆိုလို့ရှိရင် 0.7 ဒေါ်လာ coin 1000ဆိုရင်1ဒေါ်လာ coin 1000ဆိုတာကကျွန်တော်တို့က1ဒေါ်လာဆိုတော့ကျွန်တော်တို့2800 3000လောက်ရှိတာပေါ့နော်ကျွန်တော်တို့လက်ရှိပေါက်ဈေးနဲ့ဆိုရင်ပေါ့ဟုတ်ပြီနော်ဒီနေရာမှာလည်းကျွန်တော်တို့ကစူးစမ်းပြီးလုပ်မယ်ဆိုလို့ရှိရင်တော့ဘယ်အရာမဆိုပေါ့နော်ကျွန်တော်ကတရက်ထဲတစ်ကြိမ်ထဲကိုပဲကစားပြီးတော့ရကျင်တယ်ဆိုလို့ရှိရင်တော့မဖြစ်နိုင်ဘူးပေါ့နော်ကျွန်တော်တို့အားတဲ့ချိန်ခဏလေးကိုတခြားအရာကစားနေမဲ့အစားဒီကောင်ကိုကစားပြီးတော့ coin လေးရရှိလာပြီဆိုရင်ဒေါ်လာလေးတွေနဲ့ကျွန်တော်ပြန်လည်ပြီးတော့ထုတ်လို့ရတာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒါကတော့ပေးပင်နဲ့ထုတ်လို့ရတဲ့အမောင့်တွေပါပြီးရင်ပေးရမှာလည်းဒီနေ့တိုင်းပါပဲ1000အနေမှာစပြီးတော့ 0.7 ဆိုတော့စပြီးထုတ်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ကျွန်တော်ထဲမှာလည်း coin လေးတွေထုတ်ဖို့လောက်လာတဲ့ခါမှာကျွန်တော်ဗီဒီယိုဖိုင်လေးတိတက်ပေါ့နော်ငွေထုတ်တဲ့ဘိုင်းကိုပြန်လည်လုပ်ပြီးတော့မိတ်ဆွေတို့တွေကိုပြန်လည်တင်ပြပေးတော့ပါအောင်မယ်ဒါကြောင့်မိတ်ဆွေတို့ဒီဗီဒီယိုဖိုင်လေးကိုလည်းကူညီပြီးတော့ share ပေးကြပါအောင်ဟုတ်ပြီနောက်ဗီဒီယိုဖိုင်တွေမှာကျွန်တော်တို့ပြန်လည်ပြီးတော့စုံတွေ့ကြပါမယ်ဒီဗီဒီယိုဖိုင်လေးကိုစုံတွေ့လိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုပဲကျေးဇူးတင်ပါတယ်